ချေကိုရက်ဒီနေ့အိမ်ပြန်နောက်ကြမယ်ကွာမြမအမြန်ဆုံး plan plan 3G 4G internet တိုင်းပင်လယ်ကွေ့အတွင်းမှာတည်ရှိတဲ့ကမ္ဘောဒီးယားကမ်းလွန်ပင်လယ်ပြင်နားကဖူကွကျွန်းဟာဗီယက်နမ်မှာအကြီးဆုံးကျွန်းတစ်ကျွန်းဖြစ်ပါတယ်။တရီဂန်ပုံစံရှိတဲ့ဒီကျွန်းဟာ50ကီလိုမီတာရှည်လျားပြီး25ကီလိုမီတာအထိကျဲက582စတူယန်ကီလိုမီတာဖုံးလွှမ်းထားပါတယ်။လွန်ခဲ့တဲ့နှစ်40လောက်တုန်းကဖူကွကျွန်းမှာလူဦးရေ1000သာရှိခဲ့ပေမဲ့ခီးသွောလုပ်ငန်းကဏ္ဍတွင်ကျဲလာပြီးဝင်ငွေကောင်းလာသလိုအလုပ်ကိုင်အခွင့်အလမ်းပေါင်းများလာကြောင်းအီမာကြီးကနေလာရောက်အခြေချနေထိုင်သူတွေများလာတဲ့အတွက်အခုချိန်မှာတော့ဒီကျွန်းမှာလူဦးရေ300,000ကျော်ရှိလာပါတယ်။ VN အစိုးရနဲ့ NGO အဖွဲ့အစည်းတွေပူးပေါင်းပြီး2016ခုနှစ်မှာထုတ်ပြန်တဲ့စာရင်းတွေအရအဲ့ဒီတနှစ်ထဲမှာပဲဖူကွကျွန်းကိုလာရောက်လဲပတ်သူ 800,000 ကျော်ရှိပါတယ်။နိုင်ငံသားသားဧည့်သည်300,000ကျော်လာရောက်လဲပတ်ပြီးအဲ့ဒီကနေအမေရိကန်ဒေါ်လာ139.5သန်းဝင်ငွေရရှိခဲ့ကာလွန်ခဲ့တဲ့2010တုန်းကနဲ့နှိုင်းယှဉ်ကြည့်လိုက်ရင်ဝင်ငွေ9ဆများလာပါတယ်။အစိုးရကဖူကွကျွန်းကို2020မှာခင့်မိတဲ့အပန်းဖြေနေရာတစ်ခုဖြစ်လာပြီးနှစ်စဉ် 1.3 သန်းလာရောက်လဲပတ်ဖို့အတွက်မာစတာအစီအစဉ်တစ်ခုဆွဲထားပါတယ်။ဟိုတယ်အသစ်တွေ၊စားသောက်ဆိုင်တွေနဲ့တခြားအခြေခံအဆောက်အအုံတွေအပါအဝင်ဗီယက်နမ်အစိုးရဟာအဓိကလမ်းမကြီးတွေအဖြစ်တောင်မြောက်ချိတ်ဆက်ထားတဲ့အမြန်လမ်းမကြီးတွေအပါအဝင်လမ်းသစ်တွေကိုရင်ကျောပိတ်ဆို့မှုနည်းပါးနေသေးပေမဲ့လည်းဖောက်လုပ်ထားပါတယ်။ဖူကွကျွန်းမှာဗီယက်နမ်စစ်ပွဲအတွင်းကစီဟွာနဲ့မိသားစုတွေဟာ1988မှာအမေရိကန်နိုင်ငံကိုထွက်ခွာသွားခဲ့ပါတယ်။ပြီးခဲ့တဲ့၄နှစ်ကရွန်ဒောင်မြို့မှာ Crab House စားသောက်ဆိုင်ဖွင့်ဖို့အတွက်နောက်ဆုံးမှပြန်ရောက်လာခဲ့ပါတယ်။ Yes I left for work back in 78 right after the war. 1990ပြည့်နှစ်ကနေခုချိန်ထိတစ်ချိန်လုံးလိုလိုပါပဲ။ပြီးတော့ဒါကဒေသခံတွေအတွက်ကောင်းတဲ့အပြောင်းအလဲတစ်ခုပါ။ဒီကဒေသခံတွေနဲ့စကားပြောကြည့်တော့သူတို့ဒီလိုဖြစ်လာဖို့မျှော်လင့်ဆောင်စားနေတာတိတ်မကြသေးဘူးဗျ။အများသိတဲ့အတိုင်းအပြောင်းလဲသစ်တွေတောင်းတလာကြတာဘာလို့လဲဆိုတော့အလောက်ကိုင်းခွန်းလန်းသစ်တွေပိုကောင်းတဲ့လူနေမှုဘဝတွေဖြစ်လာအောင်လို့ပေါ့လေ။ဖူကွကျွန်းရဲ့တဘောင်းဝတဲတောင်ဖြူတွေနဲ့လှနေတဲ့ကမ်းခြေတွေအထူးသဖြင့်တောင်ဘက်အစွန်းပိုင်းမှာရှိတဲ့ဆိုကမ်းခြေနဲ့ရွန်ဒောင်မြို့နာကလောင်းကမ်းခြေတွေဟာအဓိကဆွဲဆောင်မှုအရှိဆုံးနဲ့လူကြိုက်များတဲ့နေရာတွေပါ။လောင်းကမ်းခြေဟာဆိုရင်စစ်နမိုင်ရှည်လျားပြီးမကြသေးခင်ကမှဟိုတယ်တွေ၊စားသောက်ဆိုင်တွေပေါ်လာပြီးခင်မိလာတာပါ။အခုလိုမိုးရွာပြီးရာသီမဟုတ်တဲ့အချိန်မှတောင်လာရောက်အပန်းဖြေသူတွေတော်တော်လေးများနေပါဗျ။2014 match လာကစပြီး VNN အစိုးရဟာဖူကွကျွန်းကိုလာရောက်လဲပတ်မဲ့နိုင်ငံသားသားဧည့်သည်တွေကိုဗီဇာကင်းလွတ်ခွင့်ရက်30ပေးလိုက်တာကြောင့်လဲခုလိုများပြားနေတာပါဖူကွအပြည်ပြည်ဆိုင်ရာလေဆိပ်ကိုလည်း2012ဒီဇင်ဘာလမှာဖွင့်လှစ်ခဲ့ပြီးဂျပန်၊ထိုင်း၊စင်ကာပူ၊ဟောင်ကောင်စတဲ့နိုင်ငံတွေနဲ့ဓာတ်ရိုက်လေကြောင်းလိုင်းရှိလာတဲ့အတွက်လဲဒီကိုအလွယ်တကူရောက်လာကြတာပါလောင်းကမ်းခြေမှာ Rory ဘားဆိုင်ဖွင့်ထားတဲ့ Australia နိုင်ငံသား Rory Miles ကတော့ VNN ပြည်မကြီးကလာလဲမဲ့ခီးသွားဧည့်သည်တွေအရင်ကထက်ပိုများလာမယ်လို့ပြောပါဗျ။ Tourism is up enormously. I don't know what the figures are but ကျွန်တော်ဘလောက်များများလာမလဲဆိုတဲ့အရေးအတွက်တော့မသိပေမဲ့ခက်မှန်းပြောလို့ရပါတယ်။အရင်တုန်းက၆ကတ်နေတဲ့လမ်းတွေမှာအခုတော့လူတွေအပြည့်ဖြစ်နေပြီ။အခြေခံအဆောက်အုံတွေရှိတာကလည်းအရန်ကောင်းပါတယ်။ဒီထပ်ပို့ပြီးတော့လေပို့ပြီးတိုးတက်အောင်ပါ It's only going to get bigger and bigger. New hotels, JW Marriott, Novotel, Intercontinental, Radisson. အပန်းဖြေစရာလှပတဲ့ကမ်းခြေတွေပြင်တခြားစိတ်ဝင်စားဖို့ကောင်းတဲ့အထူးသဖြင့် VNN ခီးသွားဧည့်သည်တွေစိတ်ဝင်စားတဲ့တမိုင်းကြောင်းကိုလည်းဒီလိုဧကတထောင်ကျဲတဲ့စစ်အကျဉ်းထောင်စတဲ့နေရာတွေကိုလည်းအာဏာပိုင်တွေကအစီအစဉ်ထားပါတယ်။ဗျံပြန်းဘူမှာစင်မရှုံးငင်တစ်နှစ်အလိုထောင်953ခုနှစ်ကပြင်သစ်တွေတိဆောက်ထားတာဖြစ်ပြီးအမေရိကန်တွေကိုကြိုးထောက်နောက်ခံပြုထားတဲ့တောင်ဗီယက်နမ်က1969မှာသိမ်းယူခဲ့တာဖြစ်ပြီးနောက်ဗီယက်နမ်ကစစ်အကျဉ်းသား4000ကျော်ကိုအဲ့ဒီချိန်တုန်းကထိန်းသိမ်းထားတာပါ
အကျဉ်းသားတွေကိုညှဉ်းပန်းနှိပ်စက်တယ်ဆိုရလို့တချို့ပြောစကားတွေကမဟုတ်မှန်ပဲကောင်းကောင်းမွန်မွန်ထားရှိတယ်လို့လည်းတချို့ကဆိုကြပေမဲ့စစ်အတွင်းလူပေါင်း4000ကျော်ဒီအကျဉ်းထောင်ထဲမှာတည်ဆုံးခဲ့တာပါဒီကျွန်းကိုအားလုံးခြုံကြည့်ရင်တိုးတက်လာတာကောင်းပါတယ်လို့ပြောလာသူကတော့ဖူကွအန်တဲခိုကန်ပိုင်ရှင်ဖူကွဒေသခံလိန်အန်မှာဒါပေမဲ့လည်းအဆမတန်များပြားလာတဲ့ခီးသွွားလုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေဖြစ်လာမှာကိုလည်းစိုးရိမ်နေသူပါlà một thời gian ở huyện đảo Phú Quốc, nhìn thấy sự phát triển của Phú Quốc, tôi rất là vui với những kỳ xã khách sạn được xây. Phú Quốc trong cô ế đều rồi nhá chứ là bà đấy. Thì lưu đề các mai đề cô nè anh em xí mẹ cái mẹ bị trả đấy. Bao nhiêu cô lên khá cháu u. Thì cô là đấy nè ngài cha ta rồi cả, tớ bảo vợ là bà rồi cháu là cha bên mẹ đấy. Thì các tớ cha ế đều rồi cả, ta rồi cô lên cha về phía xí nhỉ trả đấy. Tới đến Phú Quốc có còn đông như trước nữa hay không? ဒေသထွက်နတ်မန်ငားငံပြရေးကြောင့်အရင်ကနာမည်ကြီးမှုတဲ့ဖူကွကျွန်းဟာဒီလိုခီးသွွားလုပ်ငန်းတွေဖွံ့ဖြိုးလာတာကြောင့်အပြောင်းအလဲတွေဖြစ်လာပါတယ်။ဒီလိုပြောင်းလဲမှုတွေကိုဒေသခံတွေကကြိုးဆိုကြပေမဲ့လည်းဒါကြောင့်ပဲဒီကျွန်းရဲ့တမှုထူးခြားတဲ့အရာတချို့လဲသာဝရပြောက်ကွယ်သွားမယ်လို့လည်းထင်မြင်ချက်တွေရှိနေပါတယ်။